အားလုံးပဲမင်္ဂလာပါရှင် LSGO Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာမောင်တင်ဆက်ရေးသားထားတဲ့ဥဖိုးဝင်နဲ့ဝေမာနီကာဆိုတဲ့ဇာလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဥဖိုးဝေကသူတို့စီစဉ်ထားတဲ့စီစဉ်တွေကိုဥဆန်ပေါ်ကိုရှင်းပြနေပါရစေ။ဥဖိုးဝေပြောပြတဲ့အရာတွေဟာထူးဆန်းအံ့ဩစရာများမို့ဥဆန်ပေါ်မှာပါဇက်အဟောင်းသားနဲ့နားထောင်နေပါရစေ။ဥဆန်ပေါ်ရေကျွတ်တို့သွားရမယ့်နေရာဟာလူဘဝမဟုတ်ပေတော့လူဘဝကအချိန်တွေနဲ့တွက်လို့မရဘူး။အဲ့တော့ကျွတ်တို့ဟိုမှာနေတာတိတ်မကြပါနဲ့လူဘဝမှာတော့ရက်အတော်တန်ကြာနေမှာဥဆန်ဘောကဘာမှစိတ်မပူပါနဲ့လို့ပြောကြနေဗျာဆရာကြီးပါတယ်ဆိုတော့ကျုပ်ကစိတ်ချပါတယ်ဗျာဝေမာနီကဆိုတာလူပြည်နဲ့အနီးဆက်ဆုံးဘုံလို့ဆိုရမယ်ဗျာဥဆန်ဘောကဥဖိုးဝေပြောပြတဲ့ဝေမာနီကဘုံအကြောင်းကိုစိတ်ပါဝင်စားစွာနားထောင်နေတယ်ထို့နောက်တားဖြစ်သူကိုဂယုဆိုင်ဖို့လေဥဖိုးဝေအားတော်မှားနေသေးတယ်ဆရာကြီးကျုပ်သားလေးကိုတော့ဂရုစိုက်ပေးပါဗျာဒီကောင်ကတော်လိမ်မာတဲ့ကောင်ဗျာအခုဆရာကြီးတို့ရောက်လာမှစကားပြန်ပြောတာအရင်ကဆိုတကယ်ပဲမေတ္တုံဖြေတ္တုံသူ့ဟိုကိုရောက်သွားရင်တော့နားလည်မယ်ထင်ပါတယ်ဥဆန်ပေါ်နားလည်မှာပဲလေသွားမယ့်နေရာကိုလည်းကြည့်အောင်ဒါမှနားမလဲဘူးဆိုရင်တော့ကျွန်တော်လက်လျှော့လိုက်ပေးဗျာသူ့ထိုင်နဲ့သူ့ကမ်းမဲထားလိုက်တော့မယ်အဆင်ပြေသွားမှာပါဥဆန်ပေါ်ဥဖိုးဝေကအပြတ်တဘောဖြစ်တွေးနေတဲ့ဥဆန်ပေါ်ကိုနှစ်သိမ့်ပြီးနောက်လူသည်နဲ့သူရိယထံကိုထွက်လာခဲ့ပါတယ်။လူသည်နဲ့သူရိယကအစားတောင်များကိုပြင်ဆင်နေပါတယ်။သူတို့မှာရိက္ခာ၆ချမ်းများကိုတိတ်ချစွာထုတ်ပိုးပေးနေခြင်းလည်းဖြစ်တယ်။ဥပိုးဝေကသူတို့အနားရောက်တဲ့အခါအောင်လူသည်နဲ့သူရိယဘာရင်းများလုံနေရလဲကွ။မနှက်ပြန်ခီးသွားဖို့အတွက်ရိက္ခာတွေထုတ်ပိုးနေရပါပါ။မင်းတို့ကစိတ်ဆက်သားပဲ။အဲ့ဒါလည်းကောင်းတယ်။ကဲကဲလောက်ဆရာရှိရလောက်ကြ။မနှက်ပြန်ဆိုရင်လကွယ်ပြီမဟုတ်လား။ဟုတ်တယ်ပါ။ကျွန်တော်တို့အစင်သင့်ဖြစ်နေပါပြီ။လူတဲ့နဲ့သူရိယကသူတို့မရောက်ဘူးတဲ့နေပဲတစ်ခုကိုတွားရမှာဖြစ်တဲ့အတွက်ကြောင့်တတော်ကိုစိတ်လှုပ်ရှားနေကြဟန်တူပါရယ်ဒီလိုနဲ့မကြသောချိန်မှာဝေမာနီကဌာနကိုတွားမဲ့ခီးကအစာပြူတော်မှာဖြစ်တယ်။လာကွယ်ညာကိုရောက်ရှိလာပြီးဥဖိုးဝေမာသူရိယနဲ့လူတဲ့တို့ကိုဥဆောင်လျက်ရွာဦးစီတီဘက်စီကိုထွက်လာကြရယ်။သူတို့ကဘာစကားမှမပြောဘဲတိတ်ဆိတ်စွာလမ်းလျှောက်နေကြရယ်။မကြသောချိန်မှာဖယားကုန်းနာကိုရောက်လာပြီးဥဖိုးဝေမာစကားဆိုလာရယ်။ကဲလူလေးတို့အဘတို့ဖယားပူကြရအောင်ပြီးမှပဲလူရခီးကိုဆက်ကြတာပေါ့အပတစ်ခုမှကျင်တာကယတနာသုံးပါအောင်မမိပါနဲ့အလိုလောပါမကြည့်ပါနဲ့ဟုတ်ကဲ့ပါအဖသူတို့ကဖယားကုန်းပေါ်ကိုတက်သွားပြီးရွာဦးစီဒီကိုအတန်းကြောင်ဖူးမြော်ကြပြီးနောက်ဖယားကုန်းပေါ်မှာပြန်ဆင်းလာကဥဖိုးဝေမလူလေးတို့အဘနောက်ကသာလိုက်ခဲ့ကြပါဟုတ်ကဲ့ပါကဲကဲသွားကြတာပေါ့အထူးသဖြင့်မောင်းလူတည့်ရဲ့မင်းတရားရဖို့မျှော်လင့်ပါတယ်ဥဖိုးဝေကထိုမြတာစကားဆိုပြီးတရောစကားပင်များရှိရာဘုရားကုန်းတောင်မချမ်းကိုဥဆောင်သွားတယ်။လာကွေညာဖြစ်ပေမဲ့ကြဲရောင်လေးများကြောင့်လမ်းကိုအတန်အသင့်မြင်နေရပါတယ်။သူတို့တရောစကားပင်များအနာရောက်တဲ့အခါမြို့များအောင်ဆိုင်နေတဲ့လမ်းမကြီးကိုတွေ့လိုက်ရတယ်။ထိုလမ်းမကြီးကိုလူသည်မြင်တာနဲ့ဆရာကြီးဒီဘက်မှာရင်ကဒီလိုမျိုးလမ်းမရှိပါဘူး။ဒီလမ်းကဘလို့ဖြစ်ပြီးတော့ပေါ်လာလဲ။မောင်လူသည်ရဲ့ဦးကြီးတို့လာမှလမ်းကပေါ်တယ်ဆိုတော့ဒီလမ်းကတို့အတွက်ပဲဖြစ်မှာပေါ့။လာသွားကြစို့။ဥပိုးဝေကမြို့များအောင်ဆိုင်နေတဲ့လမ်းကိုရှေ့မှဥဆောင်ပြီးဝင်သွားလိုက်ပါတယ်။သူရိယနဲ့လူသက်ကလည်းဥပိုးဝေရဲ့နောက်မှထက်ကြမကွာလိုက်လာကြတယ်။ဥပိုးဝေတို့ထိုလမ်းလေးအတိုင်းရှောင်လာတဲ့အခါလမ်းဘေးမှာမီးအိမ်လည်းမဟုတ်၊ရက်စက်မီးလည်းမဟုတ်တဲ့ကနုံများထိုးထားတဲ့အလင်းတိုင်များကိုတဖြည်းဖြည်းတွေ့လာရပါတယ်။ထိုအလင်းတိုင်များကပဝင်းချိန်ကိုထိန်လင်းနေစေပြီးလမ်းဘေးဝေးရများကိုကောင်းစွာမြင်ရတယ်။လမ်းကတလင်းပြင်ပမာပြောင်းရှင်းပြီးတော့ညီညာနေပါတယ်။လမ်းကတလင်းပြင်ပမာပြောင်းရှင်းပြီးတော့ညီညာနေပါတယ်။လမ်းဘေးရှိအိမ်တို့ကခြံစည်းကိုကာရင်ထားခြင်းမရှိလို့အိမ်ဝင်းချိန်ကိုကောင်းစွာမြင်နေရတယ်။တချို့အိမ်တွေကရှေ့ခေတ်နန်းပြတံများနဲ့ဖြစ်ပြီးရွှေရောင်များဖိတ်ဖိတ်ထားနေတယ်။တချို့အိမ်တွေကတိုက်ရင်ကြီးများဖြစ်နေပြန်ပါတယ်။အိမ်ထဲမှာတချို့လူများဟာဥပိုးဝေတို့ကိုစူးစမ်းကြည့်နေကြတယ်။ထို့သူများ၏ပုံစံများမှာတတိတကြွေများပမာဖြစ်ပြီးဝတ်စားစင်မှုများမှာမတူကြဘူး။ဥပိုးဝေကနန်းပြတံနဲ့အိမ်တိမ်တဲကိုဝင်သွားတယ်။သူအကအင်းရှိကွင်းပြင်မှာအလင်းတိုင်များထုံးထားပြီးစောင်းတီးပြီးတချင်းစုံနေတဲ့မင်းမပြိုလေးများကတချင်းစုံနေတာကိုရှင်းလိုက်ပြီးသူမတို့အိမ်ထဲကိုဝင်လာတဲ့လူစိမ်းဖြစ်တဲ့ဥဖိုးဝေတို့ကြည့်ကဦးကြီးတို့ကဒီကမဟုတ်ဘူးထင်တယ်။ဘာကိစ္စများရှိလို့ပါလဲရှင်။ကြုံမင်းစရာလေးရှိလို့ပါ။ဟုတ်ကဲ့မင်းနိုင်ပါရဲ့။ချောမောလာပါပြီးစကားပြောပြပြတဲ့မင်းမပြိုလေးများကိုလူသက်နဲ့သူရိယငေးမောနေမိကြတယ်။ထို့နောက်တချို့မင်းမပြိုလေးများကအထုပ်ပိုးများဖြင့်ရက်နေတဲ့လူသည်နဲ့သူရိယတို့ထိုင်ကုန်များကိုယူလာကမောင်ကြီးတို့ထိုင်ကြပါညောင်းနေရောပေါ့ဟုတ်ဟုတ်ကဲ့သ
သူရီးယားနဲ့လူသက်ကမိမပြိုလေးများပြေးတဲ့ထိုင်ကမှထိုင်လိုက်ကြတယ်။မိမပြိုလေးများဟာသူတို့ထိုင်နေနေရာမှာပြန်ထိုင်နေပြီးသူမင်းကလေးထဲမှာခေါင်းဆောင်ဖြစ်ရန်တူတဲ့မိမပြိုလေးသာဥဖိုးဝင်နဲ့စကားပြောခြင်းဖြစ်တယ်။ဦးကြီးတို့ဒီနေရာထိတောင်ရောက်လာပြီဆိုတော့အကြောင်းကိစ္စတော့ရှိမယ်ထင်ပါတယ်။ဒီကမေနန်းဆိုတဲ့အမျိုးသမီးတယောက်ရဲ့အိမ်ကိုသွားမလို့ပါ။မေနန်းရဲ့အိမ်သွားမဲ့သူတွေလား။မေနန်းကကျမတို့တငယ်ချင်းမှာပဲ။ကျမတို့အခုနေတဲ့နေရာမှာလူမျိုးပေါင်းစုံရှိတယ်။ကျမတို့ကမြန်မာတွေပါ။ဟိုးရှိကအိန္ဒိယလူမျိုးတွေဒီဘက်မှာကတရုတ်လူမျိုးတွေဒီရွာမှာကလူမျိုးစုံနေကိုပြုခဲ့တဲ့ကုသိုလ်အကုသိုလ်တွေကြောင့်ဒီမှာယခုလိုဖြစ်တည်လာတာပါဦးကြီးမင်းနဲ့ကျမတို့ကညဘက်သာဒီမှာတွေ့ရပြီးနေပိုင်းဆိုရင်အလုတ်ဝင်ရသေးတယ်။ကျုပ်သဘောပေါက်ပါတယ်လုံးမလေးဒီရွာကအကုန်ငရဲထိန်တွေပဲလားဟုတ်တယ်ဒီရွာကလူတွေကတော့အကုန်နေဘက်မှာငရဲထိန်လုံးရပါတယ်ကဲလုံးမလေးရေဦးကြီးတို့ကိုမင်းနဲ့အိမ်ကိုလက်ညှိုးလို့ရမလားကွရပါတယ်ဦးကြီးမင်းနဲ့အိမ်ကဒီလန်းအတိုင်းသာသွားပါနှစ်ဆောင်မြိုင်အိမ်ကြီးကိုလက်ရဘက်မှာတွေ့ရပါလိမ့်မယ်အဲ့ဒါမင်းနဲ့ရဲ့အိမ်မှာဦးကြီးကျေးဇူးပါလုံးမလေးရေဦးကြီးတို့ခွင့်ပြုပါအောင်ကောင်းပါပြီရှင်ဥပုပ်ဝေတို့ကအလင်းတိုင်များထိန်လင်းနေတဲ့လမ်းလေးအတိုင်းဆက်ပြီးရှောက်လန်းလာရလမ်းမအစာအိမ်များဆုံးအကုန်လုံးကစီစနစ်ကျစွာစောင့်လုပ်ထားပြီးအရာအလုံးမှာတန်ရှင်းတက်ရက်နေတာကိုတွေ့ရပါတယ်ပုံစံစုံလင်လာတဲ့အိမ်တွေကအတော်ကြီးကျယ်ခန်းနာနေပြီရဘုံပိမှန်များပမာဖြစ်ပါれ။ညာပိုင်းမြင်ဖြစ်လင်ကစားအလင်းတိုင်များကအေးမြသောအလင်းရောင်ကိုကောင်းမွန်စွာပေးဆပ်နေပါれ။ဥပိုးဝေတို့လမ်းလေးတိုင်းဆက်သွားတဲ့အခါတဖြည်းဖြည်းနဲ့လူများစီကားလာတာကိုတွေ့ရတယ်။သူတို့ရဲ့ဝတ်စားစီရင်ပုံများမှာတယောက်နဲ့တယောက်မတူကွဲပြားနေသလိုတယောက်ကိုတယောက်ပြောဆိုနေတဲ့ဘာသာစကားတွေကိုလည်းဥပိုးဝေတို့နားမလည်ကြဘူး။လမ်းမှာတွေ့ရတဲ့မြန်မာလူမျိုးတချို့ကဥပိုးဝေတို့ကိုပြုံးရွှင်စွာဖြင့်နှုတ်ဆက်စကားဆိုလာကြတယ်။ဦးကြီးတို့ကအဲ့တယ်ရီထင်တယ်ဘယ်ဦးများသွားမလို့လဲခမဒီရွာကမေနန်းဆိုတဲ့အမျိုးသမီးလေးအိမ်ကိုသွားမလို့ပါမေနန်းဆိုတာကျွန်တော်တို့အိမ်သားပဲကျွန်တော်လိုက်ပို့ပါမယ်ကျေးဇူးပါကွယ်ဦးကြီးတို့ကလူသားတွေမဟုတ်လားဘလို့လို့ပြီးကျွန်တော်တို့ဘုံကိုရောက်လာလဲခမမေနန်းဆိုတဲ့လုံမပြိုလေးရဲ့ဖိတ်ကြားမှုကြောင့်ရောက်လာတာပါအော်ဟုတ်လားကျွန်တော်တို့ကနေဆန်ညာကန်ဝေမာနီကနတ်ပိတ်တာတွေဆိုတာသူပြောထားလားပြောထားပါတယ်မညာချင်ပါဘူးကုသိုလ်အကုသိုလ်ကထွန်တွဲနေလို့နေ့ခါမှာကျွန်တော်တို့ကငရဲပြည်မှာငရဲထိန်လောက်ကြရပါတယ်။အခုလိုညခါမှာဆိုရင်တော့ဒီမှာလူလေသေးမရှိခန်းစားဆန်းစားရပါတယ်။မောင်ရင်တို့ကငရဲထိန်ဆိုတော့ဘလို့မျိုးအလုတ်လောက်ရတာလဲကွ။ဒီဘက်ကလူတွေကတော့ငရဲခွေးတွေကိုထိန်ရတာပါ။ဦးကြီးတို့မပြန်သေးဘူးဆိုရင်တော့နေ့ပိုင်းကျွန်တော်တို့ဖြတ်တန်းရတဲ့ဘဝကိုကြည့်သွားပေါ့။အချိန်နေရပေါ့ကွ။ဒီမှာလူတွေစုံနေတော့မောင်ရင်စုံနာပေါ့ဦးကြီးရဲ့။ကုသိုလ်အကုသိုလ်လောက်တာကျွန်တော်တို့မြန်မာတွေကြီးပဲမှောက်ဘူးလေ။တခြားနိုင်ငံကလူတွေလည်းပါတာအဲ့ဒါကြောင့်ဒီမှာလုံဆုံနေတာသဘောပေါက်ပြီမောင်ရင်ဥပုပ်ဝေကဒေသခံလူငယ်လေးပြောပြတာတွေကိုလူတဲ့သူရိယတို့နဲ့အတူနားထောင်ရင်မင်းနဲ့ရဲ့အိမ်ကိုချီတက်ခဲ့ကြပါတော့တယ်ဥပုပ်ဝေတို့ကပြောင်းရှင်းနေတဲ့လမ်းလေးအတိုင်းသွားလိုက်ရမကြသောချိန်မှာမိများထိန်လင်းနေတဲ့နှဆောင်ပြန်အင်ဂျီနာကိုရောက်လာပြီးသူတို့အားလိုက်ပို့တဲ့လူငယ်လေးမှဦးကြီးတို့ပြောတဲ့မင်းနဲ့တို့အိမ်ဆိုတာဒီအိမ်ပါကျေးဇူးပါကွယ်လူငယ်လေးကဥပုပ်ဝေတို့ကိုနှုတ်ဆက်ကလမ်းပေါ်သွားလာနေတဲ့သူများနဲ့အတူလာရလမ်းကိုပြန်သွားတယ်။ဒီအခါမှာဥပုပ်ဝေတို့ဟာနှစ်ဆောင်ပြန်အင်ကြီးအတွင်းကိုဝင်သွားပါတော့တယ်။လူတစ်ကဥပုပ်ဝေအနာကတ်လာကဆရာကြီးဒီကဘလို့နေရလဲ။ညတာပြောတာနော်။လင်းထိန်ပြီးတော့လမ်းသွားလမ်းလာတွေကလည်းတောက်ပြောင်နေရပဲ။သူတို့ကြည့်ရတာလည်းပျော်နေတယ်လို့ပဲ။ဒီကဝေမာနိကနတ်ပိတ်တာတွေနေတဲ့နေရာလေ။သူတို့ကနေဆိုရင်ငရဲထိန်တွေလောက်ရပြီးညဘက်ဆိုရင်အခုလိုစည်းစိမ်ခန်းစားနေရတဲ့သူတွေနတ်တွေလို့ပြောရင်လည်းရပါတယ်။နေခံညဆန်ဆိုတာမျိုးလားဆရာကြီး။ခွေးတွေအစားခံရတယ်ဆိုတော့လူကြီးတွေပြောနေတဲ့နေရာလားဗျ။အဲ့ဒါလို့လည်းမဟုတ်ပါဘူး။သူတို့ကငရဲသားမဟုတ်ဘူး။ရမမင်းကြီးစီမှာအမှုထမ်းရတဲ့ငရဲထိန်တွေ။သူတို့ကစတုမဟာရစ်နှမျိုးတွေဆိုပေမဲ့သူတို့ရဲ့မစင်ကြဲတဲ့ကုသိုလ်တွေကြောင့်အခုလိုဘဝမှာရောက်နေကြတာ။ဒါပေမဲ့သူတို့ကငရဲကြီးရှစ်ထပ်မှာအမှုထမ်းရတာမဟုတ်ဘူး။ငရဲငယ်128ခုရှိတယ်။အဲ့ဒီအထဲကတနည်းအားမှာအမှုထမ်းရတာ။နေဘက်သူတို့အမှုထမ်းတာနဲ့ကြုံရင်ပြပါမယ်။အခုတော့အိမ်ထဲဝင်ကြအောင်ဆို။ဥပိုးဝေကရှေ့မှဦးဆောင်ပြီးနှစ်ဆောင်ပြန်အိမ်ဝင်ထဲကိုဝင်သွားပြီးအိမ်ဝင်ထဲရောက်တဲ့အခါအသက်50ရွယ်အမျိုးသားကြီးကအိမ်ပေါ်မှာဆင်းလာတာနဲ့ကြုံပါတယ်။ထိုလူဟာပလဲပတိနဲ့ယတနာတွေကိုဝတ်ဆင်ထားပြီးနဝရလက်စွပ်ကြီးမှအယောင်တဖိတ်ဖိတ်ထားနေတယ်။တောင်ရှိပစိုးနဲ့ပူသားအင်ကြီးကိုဝတ်ဆင်ထားပြီးကောင်းပောင်းကိုတည်သက်စွာပေါင်းထားတဲ့ထိုလူကြီးမှာရှေ့မြမှာတတိတကြွတူရဲ့ဟန်ပန်နဲ့ဖြစ်တယ်။
ထိုလူကြီးကဥပ္ပဝေတို့ကိုနှစ်လိုပဲပြုံးပြကစကားဆိုတယ်။နောင်ကြီးတို့ဘယ်အရေးကြောင့်ကျွန်တော်ရဲ့အိမ်ကိုရောက်လာကြလဲ။ဒီကတော့ဟုတ်ဟန်မတူဘူး။ဒီကမဟုတ်ပါဘူး။မင်းနှင်းဆိုတဲ့လုံမလေးကဖိတ်ထားလို့လာရတာပါ။အော်ဟုတ်လား။ဒါဆိုရင်ကြွပါ။ကျုပ်ကမင်းနှင်းရဲ့ဖခင်ဥတိတ်ခါလို့ခေါ်တယ်။ဥတိတ်ခါကဥပ္ပဝေတို့ကိုကြိုဆိုလိုက်ကြပြီ။အင်ကြီးအတွင်းကိုလှမ်းအော်ပြီးစကားဆိုပြန်တယ်။ဟေးတမီးနဲ့ရှင်မဒီမှာအဲ့တွေလာတဲ့ဟဲ့။ဥတိတ်ခါရဲ့စကားဆုံးတာနဲ့အင်ကြီးပေါ်မှာကျော်ရှင်းလှပစွာဆင်းလာတဲ့မင်းမချောလေးမင်းနှန်းကိုတွေ့လိုက်ရှာပါတယ်။မင်းနှန်းဟာဥပ္ပဝေတို့တွေ့တဲ့အခါအံ့ဩနေပြီ။ဆရာကြီးတို့ကဒီကိုတကယ်လာလို့ရလား။မင်းနှန်းဟာဥပ္ပဝေတို့တွေ့တဲ့အခါအံ့ဩနေပြီ။ဆရာကြီးတို့ကဒီကိုတကယ်လာလို့ရလား။ခေါ်တော့လေလာရတာပေါ့ကွယ်။အကိုတကယ်လာရင်နော်။မင်းနှန်းကလူသက်ကိုလှမ်းကြည့်ကအံ့ဩစွာနဲ့ဆိုတယ်ထိုကလူတက်ကပြုံးပြပြီးကောင်းငိတ်ပြတယ်။ထိုနောက်မှာဥတိတ်ခါကကဲကဲဧည့်သည်တွေအာနာစရာအိမ်ပေါ်မှာအိတ်ခံခွဲ့ဥတိတ်ခါရဲ့စကားကြောင့်မင်းနှန်းကဥဖိုးဝေတို့ကိုပြူငါစွာကျူးဆိုပြီးအိမ်ပေါ်ကိုတက်စေတယ်။အင်ကြီးကအပြင်ပန်းမှာကျွန်းသားနဲ့တိဆောက်ထားတယ်လို့မြင်ရပေမဲ့အမှန်စင်စဲအတွင်းပိုင်းမှာရွှေရောင်များဖြစ်တောက်ပါနေပါတယ်။အိမ်တွင်းကိုရောက်တဲ့အခါထိုင်ကုန်များနဲ့ကုန်အင်းအစရှိတဲ့လူအသုံးဆောင်ပစ္စည်းများကလည်းရွှေနဲ့သာပြုလုပ်ထားပြီးရွှေဘိမ့်မတစ်ခုပေါ်ရောက်နေသလားလို့ပင်ထင်ရတယ်။ထို့နောက်မှာဥတိတ်ခနဲ့အတူခန့်ညားတဲ့အမျိုးသမီးကြီးတဦးပါထပ်မံရောက်လာပြီးဥပ္ပဝေတို့ကိုပြုံးရွှင်စွာနဲ့နှုတ်ဆက်ပါတယ်။ထို့နောက်သူမတို့ရဲ့သမီးဖြစ်သူမင်းနှန်းကိုသူတို့အနားမှာထိုင်စေပြီးဥတိတ်ခမှာစကားဆိုတယ်။အဲ့တဲ့ကြီးတို့ကဒီထိအောင်လာနိုင်စွမ်းနေဆိုတော့တာမန်ပုပ်ကိုယ်တွေမှောက်ဘူးဆိုတာကြုတ်ရိပ်စားမိတယ်။ကျုပ်သမီးရဲ့မိုက်ပြတွေအတွက်ကျုပ်တောင်းပန်ပါတယ်။တောင်းပန်စရာမလိုပါဥတိတ်ခ။ကလေးတွေကတခြားရွယ်ချက်မရှိပဲရိုးရိုးသားသားမြတ်တာမျှနေတာပါ။ကျုပ်လေးဒီကမောင်လူတက်ကိုရှင်းပြပါရယ်သူ့အနေနဲ့လက်မကန်နိုင်ဖြစ်နေလို့ဒီထိရောက်လာရခြင်းပါကျုပ်သမီးကလေဒီကမောင်ရင်ပေါ်ထားတဲ့တယုံစင်ကမသေးပေဘူးဒါပေမဲ့မဖြစ်နိုင်တဲ့ဘဝတွေမျိုးတတိနဲ့ထိန်းရမယ်မဟုတ်လားကျုပ်လေးအဲ့ဒါလို့ထင်ပါရယ်ကလေးတွေကိုပေးကျင်တဲ့အကြံရှိတယ်သူတို့တွေလိုက်နာနိုင်မလားတော့မသိဘူးဥပ္ပဝေမှာအဲ့ဒါလို့ပြောလိုက်တဲ့အခါမိနန်းကလူတက်ကိုကြည့်ကအကိုညီမတို့လက်တွေ့ဆံမှာရတော့မယ်ညီမဒီလိုဆက်နေသွားရင်ညီမမင်းကြီးရဲ့အပြစ်ဒဏ်တင့်တော့မယ်အဲ့တော့ညီမတို့ဆရာကြီးနဲ့အဖေစကောင်းနားထောင်ကြရအောင်လူတက်ကသူမထင်ထားတဲ့စကားကိုမင်းနှမပြောလာခြင်းဖြစ်လို့အတော့ကိုအံ့ဩနေကညီမကဒီစကားပြောကိုအိမ်ထိခေါ်လိုက်တာလားအကိုအထင်မလွဲပါနဲ့အကိုအကိုမသိသေးတဲ့အရာတွေဒီလောကကြီးမှာအများကြီးရှိပါသေးတယ်မင်းနှရဲ့စကားကိုလူတက်နားမလည်ဖြစ်ကစိတ်မကောင်းဖြစ်နေခြင်းဥပ္ပဝေကလူတက်ကိုမောင်လူတက်မင်းမကြခင်မင်းနှရဲ့စေတနာကိုနားလည်လာမှာပါမင်းနေနဲ့ထပ်ပြီးမာယူရဲ့စံနေမယ်ဆိုရင်အခုရောက်နေတဲ့ဘဝမှာမင်းနဲ့ဒုက္ခရောက်ရတော်မယ်ဆိုတာငါသိတယ်။အဲဒါကြောင့်မင်းကိုအပခေါ်လာတာ။ဆရာကြီးမင်းနဲ့ကကျွန်တော်နဲ့ချစ်သူဖြစ်နေလို့တကယ်ဒုက္ခရောက်ရမှာလား။အင်းဟုတ်တယ်။ဒါပေမဲ့မင်းတို့တွေးဆောင်နိုင်မယ့်နည်းလမ်းရှိပါသေးတယ်။ကိုကြီးပေါင်းဆရာကြီးရဲ့မင်းနဲ့ကလည်းလူသက်လို့ပါးစပ်မှာဖွင့်မပြောတော့လဲ။သူမရဲ့မျိုးဝမှဥဖို့ဝေထံအတနာခံနေတယ်ဆိုတာကသိတာနေတယ်။ဒါကြောင့်ဥဖို့ဝေကလူသက်နဲ့မင်းနဲ့ကိုကောင်းကြီးပြလိုက်ပြီးအကူညီပေးရန်သဘောတူလိုက်ပါတော့တယ်။မင်းနှန်းကဥပ္ပဝေတို့ကိုသူတို့ရွာရဲ့ပျော်ပွဲရှင်ပွဲရှိရာနေရာကိုခေါ်ဆောင်သွားတယ်။အလင်းတိုင်များရဲ့အလင်းရောင်ကြောင့်ရှင်လင်းထင်ရှားစွာအရာအလုံးကိုကောင်းစွာမြင်နေရပါတယ်။မင်းနှန်းကလူသက်ဘေးမှနေပြီးရှင်တွဲရှောင်ရင်အကူညီမတို့ကညာဘက်တွေမှာဒါအခုလိုပျော်စရာတွေနဲ့အေးအေးချမ်းချမ်းနေကြရတာ။နေဘက်ဆိုအလုပ်တွေလုပ်ရတာ။မင်းနှန်းရောအလုပ်လုပ်ရတာလား။လုပ်ရတာပေါ့။ရမမင်းကြီးကမင်းနှန်းကိုတာဝန်ပေးထားတာလေမလုပ်လို့မရဘူး။အော်အခုကဘာပွဲရှိရလဲမင်းနဲ့ညာတိုင်းကပွဲတွေရရှိရလေစားစရာတောက်စရာတွေဆိုလဲဘာမှမပူရဟိုမှမြင်လားတစ်ပင်လေးမင်းနှန်းကတစ်ပင်တစ်ပင်ကိုလက်ညှိုးညွန်ပြပြီးစကားဆိုတယ်ထိုပင်ကရွှေဝါရောင်ဖြစ်ပြီးလူတချို့ကထိုအပင်နားသွားပြီးရက်လိုက်တာနဲ့အပင်မှာစားလူတဲ့အသီးတွေချက်ချင်းသီးလာတာကိုမြင်လိုက်ရပါတယ်လူသစ်နဲ့သူရိယကထိုမြင်ကွင်းကိုအံ့ဩလွန်းလို့မျက်လုံးတွေပြူးကျင်နေတယ်မင်းနှန်းကထိုတစ်ပင်အနားကိုဥဖို့ဝေတို့ခေါ်သွားပြီးကိုလူတက်နဲ့မောင်းငယ်ဒီအပင်မျိုးတွေကလမ်းတိုင်းမှာရှိတယ်။ညာဘက်ရောက်မှသာဒီပင်တွေကိုအသုံးပြုနိုင်တာ။ပရိသာပင်လို့ခေါ်မလား။စားစရာတောက်စရာတွေကိုစိတ်ထဲကနေတောင်းတလိုက်တာနဲ့ဒီအပင်မှာချက်ချင်းသီးလာတယ်။မင်းနှန်းကပြပြောဆိုဆိုရွှေဝါရောင်တက်ပင်ကိုကြည့်ပြီးမျက်စိမှိတ်လိုက်ပါတယ်။မကြသောချိန်မှာတက်ပင်မှာဝင်းမှင်နေတဲ့တရက်သီးတစ်လုံးသီးလာတယ်။ထိုတရက်သီးကိုမင်းနှန်းယူလိုက်ပြီးနောက်စကားထက်ဆိုတယ်။တာမန်လူအမြင်ဆိုရရင်ဖြင့်ကျမတို့ဘဝကိုအားကျကြမှာပဲ။ဒါပေမဲ့ကျမတို့လူချနာကလူဘဝပါဒီမှာကဘာကုသိုလ်ကောင်းမှုမှပြုလုပ်လို့မရဘူးအားလုံးကတူတူပါပဲစင်းရဲတဲ့သူဆိုရလည်းမရှိဘူးအဲ့တော့ကုသိုလ်ကောင်းမှုကိုဘလို့မှလုပ်မရတော့ဘူးတန်ဃာတော်တွေကိုလှုပ်ဖို့ဆိုရလည်းဝေးပေါ့မ
မင်းနန်းကသူတို့ကြုံတွေ့နေရတဲ့ခက်ခဲကိုဥပိုးဝေကိုပြောပြတယ်။သူကဥပိုးဝေကခေါင်းကိုညှိပြီး"ကောင်းကျိုးဖြစ်အောင်ကြိုးစားလို့ရတာလူဘဝပဲပေါ့။ကဲလူသက်တဲ့သူတွေကမင်းတို့တို့တွေလူဘဝမှာပေါ့ပေါ့လေးမနေကြလေနဲ့"ဥပိုးဝေကမင်းနန်းစကားနားထောင်ပြီးတော့သူတွေရနဲ့လူသက်ကိုစုဆုံးပါတယ်။မကြသောအချိန်မှာအလင်းတိုင်များထုံညိထားတဲ့ပြောင်ရှင်းနေတဲ့ကွင်းပြင်ကိုရောက်ရှိလာပါတယ်။တို့ကွင်းပြင်မှာလူများကအတီးမုံများဖြင့်ကခုံပျော်မြူးနေကြတယ်။ဝဆားစင်းမှုများကအမျိုးမျိုးဖြစ်ပြီးအကများမှလည်းအမျိုးစုံလာတယ်။မင်းနန်းကထိုကဝဲထဲမှာရင်အကပြင်းတင့်တယ်စွာကနေတဲ့နေရာကိုသွားနေတယ်။ထိုနောက်လွတ်နေတဲ့ထိုင်ကုန်များမှာဥပိုးဝေတို့ကိုထိုင်စေပြီးဆရာကြီးတို့ဗာများသုံးဆောင်အောင်မလဲရှင်။ရပါပြီ။ကျတို့မှာစားဆရာတောက်ဆရာတချို့ပါလာပါတယ်။ကောင်းပါတယ်ရှင်။အဲ့ဒါပဲတင့်တော်ပါတယ်။တော်ကြအစာမချေနိုင်ဆရာကြီးတို့ဒုက္ခရောက်နိုင်တယ်။မင်းနန်းပြောတာကမှန်ပါတယ်။ထိုအတွက်ကြောင့်ဥပိုးဝေမှာစားဆရာတောက်ဆရာတွေကိုလူသက်နဲ့သူရိယကိုတဲခိုင်းရခြင်းဖြစ်တယ်။ဘုံဘဝမတူကအစားတောက်တွေကစိုးကျိုးဖြစ်စေနိုင်တယ်လို့ထင်တာကြောင့်ဖြစ်ပါရဲ့။ကာပွဲကိုကြည့်ရှုနေတဲ့ပြုံးပျော်နေတဲ့လူများဟာကပြဖျော်ပြနေတဲ့သူများကိုထိုင်ကြည့်လိုက်ပါရဲ့။သူတို့ကလည်းအစားတောက်များစားလိုက်ပျော်မြူးနေကြတယ်။သူရိယနဲ့လူသက်ကကာပွဲကိုချင်းအိတ်ချန်လာတယ်။မိနန်းကသူမရဲ့အပေါင်းအဖော်များနဲ့ကနေရတဲ့အတွက်သူရိယနဲ့လူသက်မှာစကားပြောဖို့မရှိတော့ပဲ။မိနန်းတို့ကနေတော့ကြည့်ကတဖြည်းဖြည်းထိုင်ကုန်မှာအိတ်ပျော်သွားတယ်။လူတဲ့နဲ့သူရိယအိယာမနိုးတော့အခါမှာကာဝဲကမပြီးသေးဘူးဥပုဝေကမျက်လုံးကိုမှိတ်ထားပြီးတရားမှတ်နေရရှိတယ်ထို့နောက်မျက်လုံးကိုဖြည်းဖြည်းချင်းဖွင့်ရင်မှလူတဲ့နဲ့သူရိယကိုပြုံးပြကစကားဆိုတယ်လူပြည်မှာတရက်ပြည်ပြီးလူလေးတို့ဗျာဟုတ်တယ်မင်းတို့အိတ်တာလူပြည်နဲ့တွက်ရင်တော်တော်ကြတယ်ဆိုပေမဲ့ဒီဘဝမှာတော့ခဏလေးပဲဟာဟုတ်တယ်ဟိုမှာမင်းနဲ့ကနေတော့မယ်လေသူတို့တညကငါတို့ရဲ့လူဘဝမှာဆိုရင်ရက်တော်ကြတယ်ထင်တယ်ဒါပေမဲ့ငါတို့ရောက်တဲ့အချိန်ကသူတို့ရဲ့တကောင်းရံချင်းထင်တယ်။ဥပိုးဝေစကားဆိုနေတာကိုမင်းနန်းကလှမ်းကြည့်လိုက်ရင်ကနေတာကိုရက်လိုက်ကဥပိုးဝေတို့အနာကိုလှမ်းသွားတယ်။ထို့နောက်ပြုံးရွှင်စွာနဲ့စကားဆိုတယ်။ကနေတာနဲ့ဆရာကြီးတို့ကတော့မေ့သွားတယ်။ရပါတယ်။လုံမလေးတို့ပျော်ရွှင်တဲ့အချိန်ကိုကျုပ်တို့ကရောက်လာတာပဲ။ဒါပေမဲ့ကျမဖိတ်ထားတာလေ။မင်းကလေးကိုမေးရအောင်မယ်။မောင်လူတဲ့နဲ့ကိစ္စဘယ်လိုလုပ်ကြမလဲ။ကျမတော့ရှေ့ဆက်လို့မရတော့ဘူး။ဒီဘဝတော့အကိုနဲ့မဖြစ်နိုင်တော့ဘူး။ရမမင်းကြီးတင်ကျမကိုပြစ်ပေးမှာ။ဟုတ်ပါတယ်ဝေမာနိကရိကယမမင်းကြီးရဲ့အောက်မှာအမှုထမ်းရတာဆိုတော့မလွယ်ပေဘူးဥပုဝေနဲ့စကားပြောနေတဲ့မင်းနန်းအားလူသက်ကနားမလည်နိုင်စွာငေးပြီးကြည့်နေတယ်သူကသာဘဝရင်းပြီးချက်ခဲ့တော့လေသူကိုချက်လာပါကြီးရဲ့ဆိုတဲ့မင်းနန်းမှာယခုတော့အပြောင်းလဲကြည့်ပြောင်းနေနေလို့လူသက်စိတ်မကောင်းဖြစ်ရတယ်ဒီလိုဖြစ်နေတာကိုသိတဲ့ဥပုဝေမှာလူသက်ကိုအောင်လူသက်ရဲ့မင်းမင်းနန်းကိုအပြစ်မတင်စေချင်ဘူးသူဘာကြောင့်ဒီလိုဆုံးဖြတ်ရတယ်ဆိုတာမင်းသိချာမေးစမ်းမအောင်လားကျွန်တော်မေးစရာမလိုတော့ပါဘူးဗျာ။ तू ကကျွန်တော်ကိုမကျင်နာလို့နေမှာပေါ့။မဟုတ်ဘူးမောင်လို့တဲ့။မင်းမသိသေးတဲ့အရာတွေအများကြီးရှိတယ်။မင်းမင်းနန်းကိုတကယ်ချက်လား။မင်းနေစရာမလိုပါဘူးဗျာ။ချက်လွန်းလို့ဒီထိအောင်လိုက်လာတာပေါ့။အဲ့ဒါဆိုရင်ငါပြောမယ်။မင်းမင်းနန်းအတွက်ကောင်းမှုကုသိုလ်ပြုပေးပါ။လူဘဝရောက်ရင်သူ့နာမည်ခေါ်ပြီးအမြပေးပါ။မင်းတို့တွေနောက်ဘဝတစ်ခုမှာတူတူရှိနိုင်မှုသက်စာဆိုကြပါ။ဥပုဝေရဲ့စကားကိုမင်းနန်းမှာဝမ်းမတ်တတာခေါင်းတွင်တွင်နှိပ်ပြီးလက်ခံပေးမယ်။လူသက်ကမိသည့်စကားမှပြန်မပြောသလိုမိတို့တော့တောက်ပြတ်မှုကိုမှလည်းမပြုတ်တော့ပါဘူးထိုကမိနန်းကအကိုကျမကိုစိတ်ဆိုးနေရလားကျမဘဝကိုလည်းနားလေပေးပါအောင်ကျမအကိုနဲ့တဘဝလုံးအတူတူရှိကြနေတာပေါ့ဒါပေမဲ့မဖြစ်နိုင်လို့ပါအခုခေါ်ရဆိုတာကလည်းအကိုကျမဘဝအမှန်ကိုပြကြံလို့အခုအကိုမြင်နေရတဲ့ပုံစံကကျမရဲ့ဘဝအမှန်ကြီးပါပဲလို့ပတ်သက်မလိုက်ပါနဲ့ဒီဘက်ကိုမကြခင်ရောက်လာတော့မှကျမတို့ရဲ့ကြံရှိနေတဲ့ဘဝကိုအကိုလိုက်ကြည့်ပြီးမှကျမကိုမုံမှလက်ခံပါရယ်မိန်းမလူသက်ကိုညှို့ငယ်တော့မျက်နှာလေးနဲ့စကားဆိုနေတယ်ဒါပေမဲ့လူသက်ကဘာစကားမှပြန်မပြောတာကြောင့်မိန်းတတော်ကိုစိတ်မကောင်းဖြစ်နေတယ်ဒီလိုတယောက်ကိုတယောက်အထင်လွဲနေအောင်တည်တဲ့ဥပုဝေကလူသက်ရဲ့ပခုံးကိုဖတ်လိုက်ကအောင်လူသက်မင်းလိုပဲမိန်းမကလည်းမင်းကိုတကယ်ချက်ပါရယ် तू မချက်ပါအောင်ဆရာကြီးမိန်းမပြောသွားတဲ့ကြံတဲ့သူ့ဘဝကိုမင်းကြည့်ပြီးမှအမားမှန်ကိုမင်းဆုံးဖြတ်ပါလူလေဥပုဝေကလူသက်ကိုကြိုးကြောင်ပြောပြပြီးနောက်မင်းနန်းကိုကြည့်ကမောင်လူသက်ကမင်းကလေးကိုချစ်လို့စိတ်မကောင်းဖြစ်နေရပါမကြခင်ဒါကအကောင်းဆုံးအဖြေဆိုတာကိုသိရင်တော့သူနားလေသွားမှာပါစိတ်မကောင်းမဖြစ်ပါနဲ့ဟုတ်ကဲ့ကျမနားလေပါတယ်အခုမကြခင်ကျမတို့ဖြတ်တန်းရတဲ့နေခင်းဘက်ဘဝတွေကိုမြင်ရတော့မှာပါကျမကကိုညီပါဆရာကြီးပြောသလိုပဲကျမကိုအမြဝေပေးပါပြီးတော့နောက်ဘဝမှာကိုနဲ့ကျမပေါင်းစုံတာသစ္စာဆိုကြမယ်နော်စိတ်ကြပါကဲစိတ်ညစ်မနေနဲ့တော့မင်းကလေးမိုးလင်းဖို့လူသေးရမဟုတ်လား။ကျွတ်တို့ကိုရောက်တုံးရောက်ခိုင်နေရာဆောင်လိုက်ပြပါအောင်။ဟုတ်ကဲ့ကျမလိုက်ပို့ပါမယ်။ဥပုဝေရဲ့စကားကြောင့်မင်းနန်းက
ကာဝဲနေရာမှာထွက်ပြီးအလင်းတိုင်များစီတန်းကစိုက်ထားတဲ့လမ်းတိုင်ဥဆောင်ပြီးသွားရာနောက်မှဥဖိုးဝေတို့လည်းလိုက်ပါသွားပါတော့တယ်ပြိသက်များရှင်မကြခင်မှာလေဥဖိုးဝေနဲ့ငရဲထိန်များဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးနာဆင်ပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်